Hello everyone. Success English language school နဲ့ကြိုဆိုပါတယ် English ကိုအခြေခံမှစပြီးလေ့လာလို့လူတွေ now self study လုပ်ချင်လူတွေအတွက်ရည်ရွယ်ပြီးတော့ကျွန်တော်ဒီဗီဒီယိုလေးတွေကိုမျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ present continuous tense ကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ present continuous tense ကိုကျွန်တော် PowerPoint မပြခင်ဘယ်နေရာတွေမှာသုံးလဲဆိုတော့เนาะအခြေခံလေ့လာနေတဲ့လူတွေအတွက်နော်၄နေရာကိုကျွန်တော်ပြောပါတယ်ပထမအဦးဆုံးတစ်နေရာကတော့ at the time of speaking စကားပြောနေတဲ့အချိန်အတွင်းမှာလုပ်နေတာဖြစ်နေတာဥပမာဆိုတော့ကျွန်တော်အခုမလုပ်နေ I am sitting now ကျွန်တော်အခုထိုင်နေတယ်နော်ဒါ at the time of speaking ကျွန်တော်စကားပြောနေတဲ့အချိန်အတွင်းမှာလုပ်နေတာကဲနောက်တစ်ခုအနာဂတ်မှာကြိုတင်စီစဉ်ထားတာကျွန်တော်ဟိုအရှိရဗီဒီယိုမှာ future simple tense နဲ့ပတ်သက်ပြီးတော့ will ကိုသုံးခဲ့တယ်နော်အနာဂတ်မှာပဲကြိုတင်စီစဉ်ထားတာဒါဆိုရင် MSR plus VNG တို့ခေါ်တဲ့ present continuous tense ကိုသုံးရမယ်နောက်တစ်ခုအခုလက်တလောလုံညာဥပမာဆိုကျွန်တော်မေအခုရဲ့နော်အခုကိုကျွန်တော်အခုတလောလေအခုပတ်တွေကျွန်တော်အခုဘာလုံနေတယ်ကျွန်တော်တိပြရစီဒါဆိုရင်ဟုတ်တယ်အခုတလောမှာဗီဒီယိုလေးရိုက်နေတယ်နော်အခုလို့beginner လေးအတွက် English ကိုစပြီးတော့လေ့လာခြင်းတဲ့တွေအတွက်အခုကဗီဒီယိုရိုက်နေတာဒါဆိုရင်အခုလက်တလောလုံနေတာဥပမာဆိုအခုပတ်အတွင်းအခုလအတွင်းအခုနှစ်အတွင်းမှာလုံနေတဲ့အရာကို present continuous tense နဲ့သုံးရတယ်အဲ့တော့ဥပမာဆိုအခုကြည့်နေတဲ့လူတွေကိုလည်းမေးမယ်ဥပမာမောင်ပဲဆိုပါတော့မောင်ရဲ့နော်အခုကမေးမောင်ဒီလေးဥပမာအခုဒီလေးဘာတွေလုပ်နေလဲဒါဆိုရင်ဒီလေးကပြောမယ်အခုကျွန်တော်အခုရဲ့အင်္ဂလိပ်စာတင်ဆက်တဲ့ဗီဒီယိုလေးကိုလေအခုကျွန်တော်ဒီလနော်ကြည့်နေတာနော် I am watching ကျွန်တော်ကြည့်နေတာဒါဆိုရင်စကားပြောနေတဲ့အချိန်အတွင်းမှာမဟုတ်ဘူးအခုလအခုအပတ်အခုနှစ်အတွင်းမှာကြည့်နေတာလုံနေတာကိုပြောတာနောက်တစ်ခုကိုကဥမာဆိုပါစို့နော်ကိုကဒီမှာစာသင်နေနေအခုတပည့်လေးတယောက်ကဆိုပါစို့နော်တပည့်လေးတယောက်ကြောဆိုတဲ့တပည့်လေးတယောက်ပေါ့နော်ကြောဆိုတဲ့တပည့်လေးတယောက်အခုလာပြောတယ်နော်ဟာအကိုရေးသိလားကျွန်တော်တဲ့ခရီးသွားနေတယ်ဟိုတန်လျင်တရားတကြီးစောင့်နေတာနော်သူလာပြောတဲ့အချိန်ဥပမာဆိုတော့ညနေတိုင်းပေါ့နော်ညနေ evening class ကိုတက်နေတဲ့အချိန်မှာပေါ့ဒါဆိုရင်ပြောချင်တာစလုပ်နေပြီလုံးလက်စတန်းဒီလိုအခြေအနေမျိုးမှာလေ present continuous ကိုသုံးတယ်ဟုတ်ပြီနော်ပထမအဆုံးအနေနဲ့ပြောမယ်ဆိုရင် at the time of speaking စကားပြောနေတဲ့အချိန်တွင်းမှာလုပ်နေတာဖြစ်နေတာနောက်တစ်ခုအနာဂတ်မှာ plan ချထားတာတတိယတစ်ခုကတော့အခုလက်တလောလုပ်နေတဲ့အရာကိုပြောချင်တာနံပါတ်၄အနေနဲ့ကတော့စလုပ်နေပြီလုံးလက်စတန်းတယ်ဒီ condition ၄ခုမှာသုံးတယ်အဲ့တော့ဒီနေ့ကျွန်တော်က present continuous ကို PowerPoint လေးနဲ့ screen share ပြီးတော့ပြပေးပါမယ်အဲ့တော့ကျွန်တော်လည်းတူလေ့လာကြည့်လိုက်ရအောင်နော်အဲ့တော့ present continuous tense the present continuous tense is used to talk about ဆိုပြောမယ် something တစ်စုံတစ်ခု that is happening now အခုဖြစ်ပျက်နေတာ or ဒါမှမဟုတ် in the near future ပြောချင်တာ at the time of speaking ပဲစကားပြောနေတဲ့အချိန်တွင်းမှာဖြစ်ပျက်နေတဲ့အခါမှာသုံးမယ်လုပ်နေတာဖြစ်နေတာပေါ့ကဲ example လေးတွေကြည့်ရတယ်နော် he is reading various kind of books သူကစာအုပ်ပေါင်းအမျိုးစုံပေါ့နော်ဖတ်နေတယ်they are playing football now သူတို့အခု now ဆိုတော့အခုဘောလုံးကစားနေတယ်ပြောချင်တာဘောလုံးကန်နေတယ်ပေါ့she is eating သူမစားနေတယ် she isn't reading သူမစာဖတ်နေတာမဟုတ်ဘူးကဲတော့ positive negative သူမှလည်းအဲ့ဒီတိုင်းပဲ positive negative ရှိမယ် positive ဆိုရင် I က am နဲ့တွဲမယ် he she it က is we use က are နဲ့တွဲမယ်နောက်က verb ing လိုက်မယ်ညင်းချင်တယ်ဆိုရင်တော့ not လေးထည့်လိုက်ပေါ့နော် very easy ပဲခဲမှာကြည့်အောင် I'm walking ငါအလုပ်လုပ်နေတယ် I'm not watching TV ကြည့်နေတာမဟုတ်ဘူးNow Chris is taking a bath Chris ကရေချိုးနေတယ်အဲ့မှာ take နဲ့တုံးတယ်နော် take a bath have a bath have နဲ့တုံးတယ် take a bath have a bath take a shower shower have a shower ရေချိုးတာ၄မျိုးနဲ့ချိုးလို့ရတယ် take a bath have a bath take a shower have a shower okay now she isn't eating သူမစားနေတယ် now the phone is ringing ဖုန်းမြည်နေတယ် now we are having dinner ကျွန်တော်တို့ညစာစားနေကြတယ်အဲ့မှာ eating နဲ့မသုံးเนาะ have က eat ထပ်ပို့ပြီးတော့ယဉ်ကျေးတယ်အဲ့တော့ကြောင့်စားတာတောက်စားဆိုရင် have နဲ့တွဲပြီးတော့သုံးပြီเนาะ okay exercise လေးဖြည့်ကြည့်အောင် complete the sentence ဒီစာကြောင်းတွေကိုပြည့်စုံအောင်ရေးပေးမယ် use one of the verb တစ်လုံးကိုသုံးပေးမယ်now walk ဆိုတာကတော့အလုပ်လုပ်တာ stay တဲခိုတာ
live ကနေတာဥပမာဆိုပါတော့အကူကရန်ကုန်မှာနေတယ်ကျွန်တော်ကရန်ကုန်မှာနေတယ်ဒါဆိုရင် I live in ရန်ကုန်အဲ့လိုမှမဟုတ်ကွာရန်ကုန်မှာနေတယ်နော်ရန်ကုန်မှာနေတယ်မန္တလေးကိုခဏဥပမာဆိုပါတော့အမျိုးတွေရှိတဲ့နေရာကိုခဏတစ်လလောက်ပေါ့နော်တစ်လနှစ်လလောက်တွားပြီးတော့နေတာဆို I stay in Mandalay လို့သုံးပြရမယ် I live in Mandalay တော့မသုံးပါဘူးဟုတ်ပြီနော်ခဏတစ်ဖြုတ်တဲခိုတာကို stay နဲ့သုံးတယ်ဒါနောက် take ဒါတော့မှရေချိုးတာတော့ဘာလို့ယူဆောင်တယ်ပေါ့ဒီလို swim ရေကူးတယ် cook ချက်ပြုတ်တယ်ဒီ number 1ကိုကြည့်အောင် please be quiet ဒါဆိုတိုးတိုးနေပါ I am walking ငါအလုပ်လုပ်နေတယ် number 2 where is John ကျွန်းပမာလဲ he is in the kitchen မိဖို့ခန်းနေမှာ he is cooking သူချက်နေnumber 3 look တဲ့ကြည်စမ်းဒါဆိုရင်ကြည်စမ်းဆိုရင်တစ်စုံတစ်ယောက်ကတစ်စုံတစ်ခုကိုလုပ်နေတာဟုတ်ပြီနော် look ကြည်စမ်းဆိုရင်တစ်စုံတစ်ယောက်ကတစ်စုံတစ်ခုကိုလုပ်နေတာဒါ somebody တစ်စုံတစ်ယောက်က in the river မြစ်ထဲမှာရေကူးနေတာဗော somebody is swimming in the river number 4 we are here on vacation ကျွန်တော်တို့ဒီမှာအားလည်းရခရီးထွက်နေတယ်ဗော we are staying at the Far West Motel တော့ Far West Motel မှာကျွန်တော်တို့တဲခိုနေတယ် now where is Erin Erin ပမာလဲ she is have taken a shower ရေချိုးနေတယ်နော် have fine တော့ having ကိုသုံးပေါ့နော် take ဖြစ်နေတဲ့အတွက်ကြောင့် she is taking a shower then number 2 what is happening now အခုဘာဖြစ်နေလဲကိုနဲ့ပတ်သက်ပြီးတော့ပေါ့နော် write two sentences စာကြောင်းမှန်လေးရေးပြီးမယ် number 1ကိုကြည့်အောင် I wash my hair ဆို I am not washing my hair ဒါအခုအနေနဲ့သုံးတာเนาะကျွန်တော်အနေနဲ့သုံးပြထားတာပါ now I am sitting on a chair မထိုင်နေဘူးဆိုရင်တော့ I am not sitting on a chair ပေါ့ number 3မိုးရွာတာအခုတော့မရွာနေဘူးအဲ့တော့ it isn't raining ရွာနေတယ်ဆိုရင်တော့ it's raining ပေါ့ number 4 study Chinese တဲ့တရုတ်စာသင်နေတာကျွန်တော်ကတော့မသင်နေဘူးအဲ့တော့ I am not studying Chinese number 5သတင်းစာဖတ်နေလားမဖတ်နေဘူး I am not reading a newspaper okay ကဲ question မေးခွန်းလုပ်တဲ့အခါမှာတော့ရှေ့နောက်ပြောင်းရင်မေးခွန်းဖြစ်တယ်အဲ့တော့ I က am နဲ့မေးမယ် he she it က is နဲ့မေးမယ် we use က are နဲ့မေးမယ်နောက်က verb ing ကြည့်လိုက်မယ်ကဲမှာကြည့်အောင် are you feeling okay တဲ့မင်းနေကောင်းလား yes I am fine ကောင်းပါတယ် thanks ကျေးဇူးပါဗော is it raining မိုးရွာနေတာ yes ရွာနေတယ် take an umbrella ထီယူပါဟုတ်နော်ထီယူပါ take an umbrella bring နဲ့ take နဲ့မတူ take take ကကြတော့ object တစ်ခုကကိုယ်အဝေးကိုသွားတာ take an umbrella ထီယူပါဆိုထီကကိုယ်စီကနေတခြားအဝေးကိုရောက်သွားတာ bring an umbrella ဆိုရင်ထီယူလာလို့ပြောတာ object ကကိုယ်အနီးနားကိုရောက်လာတာအဲ့တော့ကြောင့်နှစ်ခုလုံးကယူတာပဲ take take ကယူသွားတာ bring bring ကယူလာတာဟုတ်ပြီနော် now why are you wearing a coat ဘာဖြစ်လို့ကိုယ်အင်ကြီးဝတ်ထားရလဲတဲ့ it's not cold အေးတယ်မအေးဘူးနဲ့ဒါပဲမရတာဗော now look ကြည်စမ်းတယ်တဲ့ဆူးတယ်ဟဲဟိုမှာဆူးတော့ where she going သူပဲသွားနေရလဲ main ကလေးတွေကိုလည်းရှီကိုမြန်မာလိုပြောတဲ့အခါမှာသူမလို့မပြောเนาะသူလို့ပဲသုံးမယ် now who are you waiting for ဘယ်သူကိုစောင့်နေရလဲ I'm waiting for Sue ရယ်ငါ Sue ကိုစောင့်နေတာကဲတော့ maybe ပြီဆိုတော့ short answer လေးရေးဖြေမယ်ဟုတ်တယ်ဆိုရင်တော့ yes ပေါ့ I က am နဲ့တွေ့တယ်တော့ yes I am yes he is yes she is yes it is now yes we are yes you are yes they are မဟုတ်ဘူးဆိုရင်တော့ no ပေါ့ no I am not he she it ကကြတော့ not it ကကြတော့ is နဲ့တွေ့တော့ no he isn't no she isn't no it isn't no we aren't no you aren't no they aren't ဒီလိုသုံးပြရအဲ့မှာကြည့်အောင် are you going now okay အဲ့တော့ကြည့်အောင်နော် are you going now လေမင်းအခုသွားနေလားနော်အဲ့တော့ yes I am သွားနေတယ် is David walking today အဲ့တော့ David အခုအလုပ်လုပ်နေတာအဲ့တော့ yes he is လုပ်နေတယ် now is it raining မိုးရွာနေတာအဲ့တော့ no it isn't မရွာဘူး now are your friends staying at the hotel အဲ့တော့မင်းရဲ့တငယ်ချင်းတွေက hotel မှာတဲခိုနေတာအဲ့တော့ no they aren't သူတို့တဲမခိုနေဘူးအဲ့တော့ exercise လေးလုပ်ကြည့်လိုက်အောင်နော် write the questions တဲ့မေးခွန်းလေးတွေရေးပြီးမယ်နော် you are watching it ဆိုတော့ are you watching it number 2 are you leaving now number 3 are you enjoying the movie number 4 that clock ဆိုတော့တစ်ခုတည်းအဲ့တော့ is နဲ့တော့ is that clock working
Number 5 are you writing a letter လို့ရေးပြရအောင် now write ရေးပြပါ choose short answer အဖြေတူလေးရေးပြမယ် Okay, are you watching TV အဲ့တော့မင်းအခု TV ကြည့်နေတာမကြည့်နေဘူးဆိုတော့ no I am not ဟောကြည့်နေတယ်ဆိုရင် yes I am ပေါ့နော် number 2အနေနဲ့ are you wearing a watch နာရီဝတ်ထားတာနော်နာရီပတ်ထားတာဒါဆိုရင်ပတ်ထားရဆိုရင်တော့ yes I am မပတ်ထားဘူးဆိုရင်တော့ no I am not now are you sitting on the floor လေကျမ်းပြင်မှာထိုင်နေတာထိုင်နေတယ်ဆိုတော့ yes I am မထိုင်နေဘူးဆိုရင်တော့ no I am not now, number 4 are you feeling alright မင်းနေကောင်းလားကောင်းနေဆိုရင် yes I am မကောင်းဆိုရင် no I am not now is it raining မိုးရွာနေတာရွာနေတယ်ဆိုရင် yes it is မရွာနေဘူးဆိုရင် no it is နဲ့ရေးပြရအောင် okay အဲ့တော့ဒီနေ့ကျွန်တော်မျှဝေပြသွားတာတော့ present continuous tense ကိုမျှဝေပြရဖြစ်ပါတယ်အဲ့တော့ဒီ tense နဲ့ပတ်သက်ပြီးတော့မသိတာလေးရှိရင်လည်း comment မှာရေးထားပြလို့ရတယ်မေးချင်တာလေးလည်း comment မှာရေးထားလို့ရတယ်ကျွန်တော်အချိန်ရရင် video လေးတွေရိုက်ပြီးတော့မျှဝေပေးပါအောင်မယ် okay အဲ့တော့ see you next video bye bye